ာရှင်ကိုရောမြတ်ကြီးတို့လက်ထက်တော်တို့ကတရားတပွဲပြီးတိုင်းပြီးတိုင်းအရိယာတွေများစွာဖြစ်ပေါ်လာကြတယ်ဆိုတဲ့တရားနာနည်းကဒေသနာညာနာနုတာရေနဒေသနာညာကိုအစင်လိုက်တဲ့ဖြင့်ညာနာပေတ္တဝါမိမိညာကိုဘေးသို့မပြအရှုခံဖြစ်တဲ့ယုံနာနှဖြာခန္ဓာပေါ်သို့သာဖြန့်ထားသောကြောင့်ညာနုတ္တရာဟောတိနိဗ္ဗာန်ကိုမြင်နိုင်တဲ့ညာအဆင့်သို့ရင့်ကျက်မြင့်တက်သွားရလေတော့ဤဟောတဲ့အတိုင်းအစဉ်လိုက်ပြီးတော့ခန္ဓာပဲ့ညာလှည့်ထားကြလို့သာတရားဒုရသွားကြတာလို့အထကထာဆရာကြီးကသုံးသပ်ပြပါတယ်အဲ့ဒီသုံးသပ်ပြတဲ့အထကထာဆရာကြီးရဲ့စကားကိုထောက်ထားပြီးတော့ဘုန်းကြီးတို့ရဲ့ကျေးဇူးတော်ရှင်အကမပန္တိတာမုဂုဆရာတော်ဖရာကြီးကလည်းနာကတရားနာညာကခန္ဓာပဲ့လှည့်ထားကြလို့ခဏခဏမိဟာတော်မူခဲ့တယ်မဟုတ်လားဤအဲ့ဒီအတိုင်းပါပဲဘုန်းကြီးကလည်းတန်သူနာထသာတုကံမနတိကရောထာတန်သူနာထအခုဟောမယ်တရားကိုနားဆိုင်ကြကုန်လို့သာတုကံမနတိကရောထနှလုံးတည်းမိမိစိတ်နှလုံးတည်းဆွဲပြီးတော့ကြံရအောင်စိတ်ထဲမှာနှိပ်ဝေထားကြကုန်လို့လို့ထမှန်သတိပေးတိုက်တွန်းပါれဤဘုန်းကြီးတို့ဒီကနေ့ဘတ္တိကရတ္တတုတ်ကိုဟောရမယ်ဘတ္တိကရတ္တတုတ်ကိုဒီကနေ့ဟောမယ်နော်ဟုတ်တယ်ဘတ္တိကရတ္တတုတ်ကိုဟောတော်မူတဲ့အချိန်တုန်းကမြတ်စွာဘုရားကိုယ်တော်မြတ်ကြီးကတပောဓာယုံကျောင်းမှာသတင်းသုံးနေတဲ့အခိုက်ဘာတဲ့တုန်းတပောဓာယုံကျောင်းမှာသတင်းသုံးနေတဲ့အခိုက်တပောဓာယုံကျောင်းဆိုတာရာဇဂျုံမြို့မှာတဘောတာမြေဘေကနာအနိမဆောက်လို့ထားတဲ့ကြောင်းပေါ့မှန်ပါဗျာတဘောတာမြေဆိုတာနွေနွေကလေးဆောင်းတွင်းဆိုလို့ရှိရင်ဒီထက်ဆင်းရေချိုးရတာအင်မတန်ကောင်းတာပေါ့မှန်ပါဗျာတဘောတာဆိုတာရေဘူးရေနွေကလေးစီးဆင်းပြီးတော့နေတဲ့မြေကလေးပါပဲမှန်ပါဗျာမိုးတွင်းဆောင်းတွင်းဆိုရင်အင်မတန်ကောင်းပါတယ်ဘယ်ကလာတယ်လဲဆိုရင်ဝေပါရတောင်ကြီးအောက်ကစီးဆင်းလာတာဝိပါရတောင်ကြီးဆိုတာဘုန်းကြီးတို့တွေကုသိနေရတဲ့ပထမသင်္ဃာရဏတင်တဲ့တောင်ကြီးပေါ့ပထမအဦးဆုံးသင်္ဃာရဏတင်တဲ့တောင်ကြီးကဝိပါရတောင်ကြီးအဲ့ဒီတောင်ကြီးရဲ့အောက်ခြေတော့ကစားပြီးတော့ထွက်လာတဲ့ရေတွေပဲနွေ့နွေ့ကလေးနော်ဟုတ်တယ်အဲ့ဒီဟာတွေကတဖြည်းဖြည်းပြန့်ပြီးတော့သွားလိုက်တာအခုလဲရှိပါတယ်နှစ်နေရာရှိတယ်တစ်ဖက်ကတခုကအမြင့်ပိုင်းတခုကအနိုင်ပိုင်းအဲ့ဒီမှာအကာရံအုံနံရံတွေလှုပ်ထားတဲ့အနှုတ်တွေတက်ပြီးတော့ထားတော့အဲ့ဒီကထွက်နေတဲ့ရေတွေတသွင်သွင်နဲ့အမြင့်ပိုင်းကဇန်မြင့်တဲ့ပုဂ္ဂိုလ်တွေချိုးကြတယ်အနိုင်ပိုင်းကဇန်နေတဲ့ပုဂ္ဂိုလ်တွေရေချိုးကြအဲ့ဒါလိုလုပ်နေကြတာအများကြီးပါပဲအခုလည်းရှိပါတဲ့အဲ့ဒီရေတွေစုပေါင်းပြီးတော့အောက်လျှောက်ဆင်းစီးဆင်းသွားတော့မြစ်ကလေးတစ်ပွဲဖြစ်တာပေါ့အဲ့ဒီမြစ်ကိုတဘောတာမြစ်ပါတဲ့တော့အခုလည်းရှိပါတယ်အဲ့ဒီတဘောတာမြစ်ထဲမှာတနေ့တော့အရှင်သမိတ်ကြီးဆိုတဲ့ကိုတော်ကဆင်းပြီးတော့ရေချိုးတယ်လေဘုရားကိုတော်မြတ်ရဲ့အကြောင်းကတဘောတာယုံကြောင်းအဲ့ဒီတဘောတာမြစ်ကန္နာမှာအနီးမှာဆောက်လုပ်ထားတဲ့အကြောင်းလေအဲ့ဒီအကြောင်းမှာနေတဲ့ကိုတော်ပေါ့သမိတ်ကြီးကိုတော်ဆိုတဲ့ကိုတော်ကမနေ့စောစောဆောင်းတွင်ပိုင်းမှာရေဆင်းပြီးတော့ချိုးတယ်ရေချိုးပြီးတော့ကုန်းမော်တက်ပြီးတော့ရေစစ်နေကရှိသေးတယ်။နတ်သမီးတယောက်ရောက်လာတယ်လေ။အဲ့ဒီရဟန်းထံရောက်လာပြီးတော့နတ်သမီးကမေးတယ်အရှင်ဘုရားဘာလဲဟဲ့ဘသူလဲဟဲ့တပည့်တော်မဖျားတပည့်တော်နတ်သမီးပဲဗျာ။ဟုတ်ပြီဘာလောက်လာတာလဲ။ဟိုအရှင်ဘုရားဘတ်ဒီကရတ္တတုတ်ဆိုတာရှိတယ်ဗျာ။အဲ့ဒီဘတ်ဒီကရတ္တတုတ်ကိုအရှင်ဘုရားအကျင့်အကျယ်သင်ပြီးဗလားဗျာ။เอองามตินอาติบ่าวตินก็ตินบี้บล่ะตะเป็ดมาแล้วไม่ตินอาติปุพะยะอาจารย์พะยะอาจารย์ไม่ตินอาติถ้าบ่าတော့อาจารย์ကလေးခေါင်းစဉ်ကလေးတော့มาไม่ตินอาติปุล่ะพะยะอืมๆไม่ตินอาติปุแห่งาไม่จาปุแห่โอ้อาจารย์พะยะดีตกะนำแม่จี้เด้พะยะอัตถะตันหิโตเบิกขุบัตติการัตตะตะอุฏฐิโตสะอนิฏฐิโตสะดีบัตติการัตตะตุ๊ยะอาจารย์เจียหาအတ္တသဟိတောအကျိုးစီးပွားနဲ့ဆက်ရှင်နေပါတယ်အကျိုးရှိပါတယ်ဖုရားဒီဘတ္တိကရတ္တတုတ်ကအကျိုးရှိတယ်ဖုရားဒီလိုပြောတာနော်မှန်ပါပါဘုရား
adi bima sri yako dia lu adu de duru pogo du ya sa lepi ba de dia adu de duru ya sa kau le kau ma de pya iru pyo da achi kan ja de badi ka rata to sura achi kan ja de dia adu de duru dwe yin mi le phi lu shi pya khu ja do li chang ja de shao ba pya pya ko ro mya tha shao ba pya badi ka rata to kho pi do mu ba pya no တပည့်တော်လဲနာကျင်တဲ့ဘုရားလိုက်ခဲ့ပါမယ်ဒီအကြောင်းရာတွေလျှောက်တော့အေးအေးဟိုကြလျှောက်ယူရအောင်မယ်ဆိုပြီးတော့ဒီဟန်းကအကြောင်းပြန်ရောက်တဲ့အခါကျတော့ဖြစ်ကြောင်းကုန်စင်လျှောက်တယ်လေမြတ်စွာဘုရားထံမှာသူတွေ့ခဲ့ကြုံခဲ့တဲ့ဖြစ်ကြောင်းကုန်စင်လျှောက်ပြီးတော့အရှင်ဘုရားဗတ္တိကာရတ္တသုစရာဟောတော်မူပါဘုရားတောင်းပါတယ်ဒီဟန်းကတောင်းပါတော့ဘုရားကိုယ်တော်မြတ်ကဟောပြပါတယ်ဗတ္တိက
nano agameya napdi kinki nagadan subita sahora adipe kata dita daiko nano agameya dana daiti dupin asimilai ya adika ajang ya diko bian bido laitwe mani ne dilu biora adita nano agameya napdi kinki nagadan Anagatam me uladi de anaga gulepe, nabdi kinki, myolin, down that we mania. Tilisro, lunga pita, deku, yambido, matuine, mladi de naga gule, jubido, mamione, tilubio yamiapula. Savi, piacuro, magia, sa, honey, babi, alo, ye gide, poido de garam adwe, go dre, they are ato de dure, dre, asa, chigan, le cone, lubione, bimola. ဟုတ်တယ်ဒါကြောင့်မို့လို့အတ္တံနာနွားကမေယအတိတ်ဘက်ကအကြောင်းရာတွေကိုပြန်ပြီးတော့မတွင်းနဲ့နတ်ပတိကင်ခေအနာကတံမရောက်လာသေးတဲ့အနာကတ်ကိုလည်းကျူးပြီးတော့မမျောနဲ့ပြောပြမို့လားအတ္တကအကြောင်းရာတွေကိုပြန်ပြီးတော့မတွင်းနဲ့မလာသေးတဲ့အနာကတ်တွေကိုလည်းကျူးပြီးတော့မမျောနဲ့ပြောတယ်နော်ရေးကြည့်တယ်ရေးကြည့်တယ်ကိုယ်အလို့အတွက်တရား အတ္တတန်ဤတော့အကျိုးရှိပါတယ်ဒီလိုပြောနေပြီမဟုတ်လားအတ္တတန်နာနွားကမေယနပတိကင်ခေအနာကတံဟုတ်ကဲ့နော်အတိတ်ဘက်ကအကြောင်းအရာတွေဖြစ်ခဲ့ပြည့်ခဲ့ပြီးသားတွေကိုပြန်တွေးနေရမလားမပြောနေပါဘူးမလာသေးတဲ့အနာကအကြောင်းအရာတွေကိုလို့ကျူးမျောနေရမလားမပြောနေပါဘူးမမျောနဲ့ပြောနေပြီမဟုတ်လား အတိတ်ကိုပြန်ပြီးတော့မတွေးနဲ့အနာဂတ်ကိုကြိုးပြီးတော့မမျောနဲ့ဒီစကားနှလုံးနဲ့ကိုပဲတော်တော်အတိတ်ပဲရှိနေပြီနော်မှန်ပါဗျာအကျိုးရှိနေပြီတရားအလုံးအထုတဲ့ပုဂ္ဂိုလ်တရားလူကသာထိုင်နေတဲ့စိတ်ကတော့အတိတ်ကိုပြန်ပြီးတော့တွေးနေတယ်ဆိုရင်တရားပေါ်ရောက်ပါမလားရောက်ပါဗျာမရောက်ဘူးမလာသေးတဲ့အနာတကတ်ဒီကိုကြိုးမျောပြီးတော့ဘာတွေလုပ်မယ်ဘာတွေလုပ်မယ်နဲ့ကြိုးမျောနေရင်တော့တရားပေါ
ပြီးတော့မတွေးနဲ့အနာကကိုကြိုးပြီးတော့လဲမမျောနဲ့အတ္တိတနာနွားကမေယနတ်ပတိကင်ခေအနာကတံသို့နေပြီမဟုတ်လားမှန်ပါဗျာအဲ့ဒါကြောင့်မို့လို့အတိတ်ကိုပြန်ပြီးတော့မတွေးနဲ့အနာကကိုလဲမမျောနဲ့ဒီလိုဆိုရင်ဖြောင်းပြောချာဆိုအတိတ်ကိုမပြန်နဲ့အနာကကိုမမျောနဲ့ဒါပဲမဟုတ်လားဒါပဲမှန်ပါ တရားသမားဆိုတာရှိရှိဝူးဝူးရှောက်ပြီးတော့မတွေးနဲ့မလာသေးတဲ့အနာကကိုလည်းကြိုးပြီးတော့မမျောနဲ့ပြီးခဲ့ပြီသားအကြောင်းအရာဒီအတိတ်အကြောင်းအရာတွေလည်းပြန်ပြီးတော့မတွေးနဲ့အတိတ်ကိုမပြန်နဲ့အနာကကိုမမျောနဲ့ဒီလိုပြောတယ်နှုတ်ဖက်နဲ့နေရမလို့ဖျားဆိုတော့ပစ္စုပန်နိစာယောတမန္တထာတ္ထာဝိပတ္တိဒီပေကတော့ ပစ္စုပန်ဓမ္မကိုသာလင်တထာတထာထူပေါ်ကိုက်ပြောက်ခိုက်ပေါ်ကိုက်ပြောက်ခိုက်နိုင်ပတ္တိမြင်အောင်ကြည့်ရ၏ဟုတ်ကဲ့နော်ပါပါဘုရားယခုပေါ်ကိုက်ပြောက်ခိုက်ပေါ်ကိုက်ပြောက်ခိုက်ပစ္စုပန်ဓမ္မကိုသာမြင်အောင်ကြည့်ရမယ်ဟုတ်ကဲ့လားပါပါဘုရားတဖြင့်အတိတ်ကိုပြန်မတွေ့နဲ့အနာကကိုကြိုးမမျောနဲ့ပစ္စုပန်ဓမ္မကိုသာမြင်အောင်ကြည့် ဒီလိုမဟုတ်လားမှန်ပါဗျာအတိတ်ကိုမပြန်နဲ့အနာကကိုမမျောနဲ့ဒီအတိတ်ပဲမဟုတ်လားမှန်ပါဗျာဒါဖြစ်ရင်ပစ္စုပန်တဲ့တဲ့သာကြည့်ရမှာမှန်ပါဗျာ
ปิสุปันเตเตคูตาจี้อ่ะอติกูไม่เปลี่ยนเนี่ยอนาคตกูไม่เหมือนเนี่ยปิสุปันเตเตดิรูปะดูก็มาจะบาสุปิสุปันเนี่ยสายอดธรรมตัฏฐาตัฏฐาวิปัตติสุเรหมุล่ะอีพระสกาไตไล่นายอ๋อพ่อนี้ดูตะตุยเตียอัธุเตตุริยะอสอฉีกังจิ้นโหเลผิดไปเนาะ ဟုတ်တယ်တရားထိုင်ပြီးတော့နေတယ်တရားထိုင်နေတယ်ဆိုလို့ရှိရင်ဘေးကနေလာပဲငို့တို့ထိုင်နေတရားထိုင်နေလို့ထင်တာဘောက်ဘူးဟိုတွေ့တီတွေ့တွေ့တယ်ဘုန်းကြီးတို့ယောဂီတွေကလေတွေ့ပါဘုန်းကြီးတွေ့ဘူးတဲ့ယောဂီတယောက်ကြီးဘူးတဲ့သူကပြောတာသူကယုံသမားပဲတရားအားထုတ်ခြင်းလို့မလို့ယုံကိုဆယ်ရက်ခွင့်ယူပြီးတော့ဆယ်ရက်စခန်းဝင်လာလေတပြီတော့လုတ်တီကလည်းသူ ยุ่งอลุติก็เลยป้อบาพี่ตะเนี่ยเตียก็เลยวิญญาณเนี่ยเสยยะขึ้นอยู่ပြီးတော့တပြီးတော့တရားထိုင်တာဗျာကိုကခွင့်ယူလို့ရတော့တရားရေးတာရောက်တရားလည်းထိုင်လိုက်ကြရောထိုင်ကြတဲ့အတိုင်းတပြီးတော့ယုံအလုပ်တွေမျက်စိတည်းပေါ်လာတာအဲ့ဒါနဲ့ငုတ်တို့ထိုင်ပြီးတော့တပြီးတော့ယုံအလုပ်တွေလုပ်တော့တာစိတ်แท้ကပေါ့ဘာလုပ်လိုက်သမားတနာကြီးလုံးလုံးပဲယုံအလုပ်တွေပြီးတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုလုပ
လုပ်တည်တယ်စိတ်ကရောက်နေတယ်မဟုတ်လားမှန်ပါဗျာကိုအားထုတ်ရမယ်ကိုရှုရမယ်ဉာဏ်ပေါ်ရှုရမယ်ခန္ဓာပေါ်မှာဉာဏ်ရောက်သေးရဲ့လားမရောက်ပါဘူးဗျာဟဲ့အဲ့ဒါလွဲချော်ပုံလားဉာဏ်ကအခုတိုင်းဆိုလို့ရင်အတိတ်ကိုမပြန်နဲ့အနာဂတ်ကိုလည်းမမြော်မြော်နဲ့ပစ္စုပန်ပေါ်ခိုက်ပျောက်ခိုက်ပေါ်ခိုက်ပျောက်ခိုက်ဓမ္မကိုပေါ်တာရောက်ရမယ်လို့ပြောတယ်မဟုတ်လားမှန်ပါဗျာအခုနောက်ကပုဂ္ဂိုလ်ကြတော့ရောက်ရဲ့လားမရောက်ဘူးသူရုပ်အလုပ်တွေပေါ်မှာရောက်နေတာမဟုတ်လားမှန်ပါဗျာဒီတော့ဒီခန္ဓာပေါ်မှာကြည့်ရမယ်လို့ဆိုတာခန္ဓာကိုယ်ပေါ်မှာမရောက်ခင်နဲ့ရုပ်အလုပ်တွေပေါ်မှာရောက်နေတော့တရားကတွေ့ပါမလားမတွေ့ပါဘူးဗျာမတွေ့ဘူးဒါကြောင့်ပြောနေတယ်ဘုရားကပြောနေပါပြီပစ္စုပ္ပန်ဉ္စယောဓမ္မံတထာတထာဝိပတ္တိဆိုတော့ပစ္စုပ္ပန်ဓမ္မပေါ်ခဲ့ပျောက်ခဲ့ဆိုတာရှိတယ်ကွအဲ့ဒီပေါ်သာဉာဏ်ကရောက်နေရမယ်ပြောတယ်နော်အတိတ်ကိုမပြန်နဲ့အနာဂတ်ကိုမမျောနဲ့ပစ္စုပန်တဲ့တဲ့ဒီလိုမို့လားဟုတ်တယ်ပစ္စုပန်ယခုဘုန်းကြီးတို့ပေါ်ကိုက်ပြောက်ကိုက်ပေါ်ကိုက်ပြောက်ကိုက်ဒီခန္ဓာရှိတယ်ဒီခန္ဓာဟာလေခန္ဓာတင်းလာခဲ့တာခန္ဓာဘယ်နှပါတော့ငါပါဘယ်သူတွေလဲဆိုတော့ယူပက်ခန္ဓာဝိရณะခန္ဓာတင်းခန္ဓာ၅ပါးရှိတယ်မဟုတ်လားအေးအဲ့ဒီခန္ဓာ၅ပါးတပါးပါရှုရမှာကိုရှုရမယ်ဆိုတာခန္ဓာ၅ပါးတပါးပါကိုရှုရမှာအဲ့ဒီတကယ်အလွယ်ဆုံးပထမဆုံးဖြစ်တဲ့ရုပ်ခန္ဓာကိုပဲပြောကြပါစို့ရုပ်ခန္ဓာကလေးကိုပဲရှုမယ်ဆိုတော့ရုပ်တရားကိုရှုမယ်နော်ဟုတ်တယ်မဟုတ်လားရုပ်တရားကိုရှုမယ်ဆိုတော့နှစ်ခုမဟုတ်လားရုပ်တရားဆိုတာရဲ့ရှုမယ်ဆိုတာရဲ့ဘယ်နှခုတော့နှခုရှိတယ်အဲ့ဒီတည်းကြည့်ရရှုပေါ့ရုပ်တရားရှုနံတရားတွေရှုဒီမှာရုပ်တရားဆိုတာကအရှုခံတရားရှုမယ်ဆိုတာကရှုညာတရားမဟုတ်လားအရှုခံတရားနဲ့ရှုညာများနှစ်ခုမဟုတ်လားဟုတ်တယ်အဲ့ဒါကိုကြည့်ရမယ်တလို့ဆိုရှုစရာခန္ဓာကိုသိရဥပ္ပါပေါ့ရှုစရာခန္ဓာဆိုတာဘုန်းကြီးတို့တဏ္ဍာမဌာနအရေးကြီးတဲ့ဌာန6ဌာနရှိတယ်လို့ပြောတယ်မဟုတ်လားမှန်ပါဗျာမျက်စိနားနှာခေါင်းရှာကိုယ်စိတ်ဒီလိုပြောတယ်မဟုတ်လားမှန်ပါဗျာအဲ့ဒီ6ဌာနကခန္ဓာတွေပေါ်တာပဲခန္ဓာဆိုတာအစုအပေါင်းမဟုတ်လားမှန်ပါဗျာမျက်စိကခန္ဓာပေါ်တယ်နားကလည်းခန္ဓာပေါ်တယ်နှာခေါင်းကလည်းခန္ဓာရှာကလည်းခန္ဓာပေါ်ပါတယ်ကိုယ်ကလည်းခန္ဓာပေါ်ပါတယ်မနှောကလည်းခန္ဓာပေါ်ပါတယ်အဲ့ဒီပေါ်တဲ့ခန္ဓာကတည်ငြိမ်နေတာတော့ဟုတ်ကဲ့လားဟုတ်ပါဗျာပေါ်ပြီးတော့ပျောက်ပေါ်ပြီးတော့ပျောက်ကဲမျက်စိကပဲပေါ်ကြည့်ရအောင်မျက်စိဆိုတာရဲ့ဟိုကအဆင်းဆိုတာရဲ့နှစ်ခုဆုံမိလို့ရှိရင်ဗာစိတ်ပေါ်အဲ့ဒါခန္ဓာပဲဘုန်းကြီးတို့တွေကခန္ဓာဆိုရင်ဒီခန္ဓာကိုယ်ကြီးပဲမြင်မြင်နေတာဒါကြီးကဟုတ်တော့ဟုတ်ပါတယ်ဒါပေမဲ့အကျဉ်းကြီးပဲ
ဒီအကျန်တည်းကြီးပြောတာမဟုတ်ဘူးဝိပဿနာရှုရမယ်ဆိုတော့ဒီအကျန်တည်းကြီးပြောတာမဟုတ်ဘူးခန္ဓာကလေအနုအဲ့ဒါလေးကိုပြောပါမယ်မျက်စိနဲ့အဆင်းနဲ့ဆိုတော့ပါစိတ်ပေါ်မြင်စိတ်ပေါ်အဲ့ဒီမြင်စိတ်ဒီပဲခန္ဓာ၅ပါးပေါ့မျက်စိအကြည့်ကရုပ်ပေါ့လားကိုကမြင်ရတဲ့အဆင်းကလည်းရုပ်အဲ့ဒီရုပ်ကိုခန္ဓာဖွဲ့ဗာခန္ဓာယူပက်ခန္ဓာနှစ်ခုလည်းဆုံးလိုက်ရောဘာပေါ်တော့မြင်စိတ်အဲ့ဒီမြင်စိတ်ကြတော့ဗာခန္ဓာဝိညာဉ်ခန္ဓာနာမ်ခန္ဓာမဟုတ်လားနာမ်ခန္ဓာဝိညာဉ်ခန္ဓာဒီဆိုမဲ့ခန္ဓာနှစ်ခုတွေ့ပြီနော်ယူပက်ခန္ဓာနဲ့ဝိညာဉ်ခန္ဓာတွေ့ပြီမဟုတ်လားဩနောက်ဆုံးဝိညာဉ်ခန္ဓာကိုပြောလိုက်တယ်ဆိုရင်မဲ့စိတ်ကြည့်တယ်ပဲဖြစ်မလဲစေတသိက်လည်းပါသေးတာပေါ့အဲ့ဒီစေတသိက်တွေတဲ့မှာဝေဒနာဆိုတဲ့ခံစားတတ်တဲ့စေတသိက်မပါပဲဘူးလားပါပါဘူးခင်ဗျာအဲ့ဒါကဗာခန္ဓာဝေဒနဲ့ခန္ဓာဟုတ်ကဲ့လားပါပါဘူးခင်ဗျာမှတ်သားတတ်တဲ့သဘောလေးပူဖြူဥဏီတော်ဖြူတော်နိမပုမဥမနုဒီလိုမှတ်သားတတ်တဲ့သဘောလေးရှိတာပေါ့ပါပါဘူးခင်ဗျာအဲ့ဒီမှတ်သားတတ်တဲ့စေတသိက်ကလေးကဗာခန္ဓာတင်ရက်ခန္ဓာကြံတဲ့စေတသိက်တွေကသင်္ခါရခန္ဓာစေတနာကလေးကိုလောက်တက်ကြိုက်တယ်လို့သူ့ကိုသင်္ခါရနာမည်ပေးထားတယ်နော်မှန်ပါတယ်စေတနာကလေးကသင်္ခါရလို့နာမည်ရတယ်အဲ့ဒီသင်္ခါရနာမည်ရတဲ့စေတနာလေးခေါင်းဆောင်တဲ့အုပ်စုကြတော့သင်္ခါရခန္ဓာစေယစေတသိက်စေယစေတသိက်စေတသိက်တွေကရှိသမျှအကုန်လုံးပြောမယ်ဆိုရင်52ပါးစေတသိက်ပေါင်း52ပါးအဲ့ဒီထဲမှာခံစားတတ်တဲ့ဝေဒနာကိုခွဲထုတ်ဝေဒနာခန္ဓာမှတ်သားတတ်တဲ့တင်ညာကိုခွဲထုတ်တင်ညာခန္ဓာ52ပါးနဲ့2ပါးခွဲထုတ်ပြီးပြီဘယ်လောက်ကြံသေးလို့50ကြံသေးတယ်အဲ့ဒီထဲစေတနာကလေးကခေါင်းဆောင်ပေါ့စေတနာလေးကလှုပ်တက်ကြင်တက်လှုပ်တက်ရှားတက်လို့သူ့ကိုအဲ့ဒီလို့စေတသိက်52ပါးတဲ့ကထူခြားတဲ့ခံစားတတ်တဲ့စေဝေဒနာစေတသိက်ကိုခွဲထုတ်ပြီးတော့ဝေဒနာခန္ဓာမှန်သားတတ်တဲ့တင်ညာစေတသိက်ခွဲထုတ်ပြီးတော့တင်ညာခန္ဓာ52ပါးတဲ့2ပါးနှုတ်ပြီးဆိုတော့50ကျန်သေးတာပေါ့ဒီထက်စေတနာစေတသိက်ပါတယ်အဲ့ဒီစေတနာလေးကလောက်တက်ကင်တက်လို့သူ့ကိုသင်္ခါရလောက်တက်ကင်တက်တဲ့သဘောရှိလို့သူ့ကိုဘယ်လိုခေါ်တော့ဟုတ်တယ်အဲ့ဒီသင်္ခါရလို့နာမည်ရတဲ့စေတနာလေးဥပ္ပယူပြီးတော့သူခေါင်းဆောင်တဲ့အစုကိုတော့သင်္ခါရခန္ဓာဘာတဲ့တို့သင်္ခါရခန္ဓာသင်္ခါရနာမည်ရတဲ့စေတနာလေးတစ်လုံးနဲ့လားမဟုတ်ဘူးသူခေါင်းဆောင်တဲ့50အုပ်စုကိုသင်္ခါရခန္ဓာဒီလိုပြောတာနော်ဘူကြီးအောင်တင်တို့တတ်ဆိုလိုပေါ့ဘူကြီးအောင်တင်တို့တတ်ဆိုလိုဘူကြီးအောင်တင်တယောက်ထဲလားမဟုတ်ပါဘူးသူခေါင်းဆောင်တဲ့ကျန်တဲ့တတ်တာ49ယောက်နဲ့ပေါင်းပြီးတော့50မဟုတ်လားအဲအဲ့ဒီ50အစုကိုဘူကြီးအောင်တင်တို့တက်ပြောတာမဟုတ်လားဘူကြီးအောင်တင်တယောက်ထဲလားမဟုတ်ပါဘူးခေါင်းဆောင်ပြောတာအဲ့ဒါလိုပဲဒီမလဲ50အစုရှိတဲ့စေတသိက်တွေကိုသင်္ခါရဆိုတဲ့သူခေါင်းဆောင်တော့သူ့ကိုသင်္ခါရခန္ဓာစာသဘောရကာကြီးတစ်လုံးတင်လိုက်တော့သင်္ခါရခန္ဓာဟုတ်ကဲ့နော်ဒါပြန်ခန္ဓာပဲနှစ်ပါးရှိတော့ခုနတုန်းကမြင်တဲ့နေရာမှာကိုပဲခန္ဓာ၅ပါးလို့ပြောပြီးမို့လားမြင်တဲ့နေရာမှာမျက်စိအကြည့်လဲပါအောင်မှာမဟုတ်လားကိုယ့်ဘက်ကမြင်စရာအဆင်းလဲပါအောင်မှာမဟုတ်လားဒီနှစ်ခုကနံလားယုတ်လားယုတ်ဆိုတော့ဘာခန္ဓာယူပက်ခန္ဓာသူတို့နှစ်ခုစုံရင်းကြောင့်ပေါ်ပြီးတော့လာတဲ့အတိသဘောတရားကလေးကဘာခန္ဓာဝိညာဉ်ခန္ဓာဒီပဲနှစ်ခုတွေ့ပြီမဟုတ်လားအဲစေတသိက်တွေဒီထက်ပါတိတာပေါ်စိတ်တွေကြီးတဲ့ဘယ်ကလဲမလဲအဲ့ဒီစေတသိက်တွေထဲမှာခံစားတတ်တဲ့ဝေဒနာကဝေဒနာခန္ဓာမှတ်သားတတ်တဲ့တင်ညာကတင်ညာခန္ဓာကြံတဲ့စေတသိက်တွေကသင်္ခါရခန္ဓာခန္ဓာပဲနှစ်ပါးအော်အဲ့ဒါလိုဖြစ်တာပြီခန္ဓာ၅ပါးပြန်ရည်တွေ့မယ်ယူပက်ဝေဒနာခန္ဓာတင်ညာခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာအဲ့ဒီခန္ဓာ၅ပါးပေါ်တာပေါ်ပြီးတော့ကြာကြာလည်းမနေဘူးပေါ်ပြီးတော့ပျောက်သွားတယ်နောက်ကပြန်ပြီးတော့မျက်စိနဲ့အဆင်းနဲ့ဆုံလိုက်ပြန်တဲ့အခါမြင်စိတ်ပြန်ပေါ်ပြန်လာပဲပေါ်တယ်ဆိုရင်ခန္ဓာပဲနှစ်ပါးပြီးတော့ဘာဖြစ်သွားတယ်ပျောက်သွားအာဒီလိုကိုတခါပြန်ပြီးတော့မျက်စိနဲ့အဆင်းနဲ့ပြန်တက်လိုက်လို့ရှိရင်ဘာပြန်ပေါ်တော့မြင်စိတ်ပေါ်ပြန်အဲ့ဒီပေါ်တဲ့အချိန်မှာခန္ဓာပဲနှစ်ပါးပေါ်တော့
哦，哎，你看那阿巴里啊，家家来没内部，看那边内部的表达，哦来拉的表来的，哦来拉的表来的，哦哎拉的，哎你看那阿巴波拉比的，哎你看那阿巴表达的，波来表来，波来表来古，地昂都呀嘛，年内地昂都呀，达达达达维巴的地。ta ta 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 tu bo kai piao kai bo kai piao kai nai patati mien ao ji ya yi ba na ji ma do nyan na ji e lu de aku phou yi do ngo tuk thai ni da khanda do khanda ba be tu ji le mien ko ji le mien ngo do ngo do ji de thai ni da mho la shou taya phon lo mien ya da bo khanda pwe ba khanda yu pe khanda hout do hout ba de to do yau jan me Olari kanwa, duku mawa, hinawa, pritanwa, sura shire, le? Yauta yaupe, yaujanji. Shubi, sura, eti yaujanji de go shuama, mohbu de. Yaunu go shuyama. Akube kana ngaba bobi mola. Di kana ngaba ga, deimwe laita, nu laita mola. Bobi do, piao. Bobi do, piao. Eti kana de. Vipatana shubi, sura, bobi do, piao.ပေါ်ပြီးတော့ပျောက်အဲ့ဒီခန္ဓာအခုမျက်စိနဲ့အစင်းနဲ့ဆုံးမြင်စိတ်ပေါ်လို့ပြောပြီးပုံလားအဲ့ဒီချိန်ခန္ဓာပဲနှစ်ပါးပေါ်အဲ့ဒီခန္ဓာကပေါ်ပြီးတော့ပျောက်ပေါ်ပြီးတော့ပျောက်အဲ့ဒါကိုကြည့်အတိတ်ကိုပြန်ပြီးတော့တွေးမနေနဲ့နာကကိုယူပြီးတော့မျောမနေနဲ့ယခုပေါ်ကိုက်ပျောက်ကိုက်ပေါ်ကိုက်ပျောက်ကိုက်ပြစ္ဆုတ်ပန်တဲ့တဲ့ကိုသာကြည့်ပါဘာနဲ့ကြည့်ရမလဲမြင်
ဖြစ်ပေါ်လာဖို့ဆိုတာတမာတိလိုတယ်လေတည်ကြည်မှုတမာတိလိုတာပေါ့အခုတိုင်းဆိုရင်စိတ်တရားဟိုရောက်တရားဟိုပြန့်တီးပြန့်ဆိုတော့တမာတိမရှိဘူးလေဒီတော့တမာတိရှိအောင်တမာတိထူထောင်လိုက်တယ်စိတ်ကိုငြိမ်အောင်ထားလိုက်တော့တမာတိတည်တာပေါ့တမာတိတည်တယ်ဆိုရင်မဲထို့ဖို့မြင်နိုင်တဲ့ဉာဏ်ကရောက်လာတော့တာအဲ့ဒီဉာဏ်နဲ့ကြည်စိုက်ပြီးတော့ကြည်လို့ရှိရင်ပေါ်လာတာလဲသိနိုင်တယ်ပျောက်သွားတာလဲသိနိုင်ပေါ်လာတာလဲသိနိုင်တယ်ပျောက်သွားတာလဲသိနိုင်အဲ့ဒီလိုလုပ်ပါအဲ့ဒီလိုအချိန်ကာမအတိတ်ကိုမပြန်တဲ့အနာဂတ်ကိုမမျောနဲ့ပစ္စုပန်တဲ့တဲ့ကြည်နေပါတပည့်အခုဆိုရင်မျက်စိကနေပြီးတော့ခန္ဓာ၅ပါးပေါ်ပုံမဟုတ်လားနားလည်းပေါ်ပုံရသေးတာပဲနားနဲ့တွဲဘက်ကပါပါလိမ့်အတန်အနာနဲ့အတန်နဲ့ဆုံးပါစိတ်ပေါ်အဲ့ဒါခန္ဓာပေါ်တာပဲခန္ဓာပေါ်တာပဲနာကနှကလောင်နဲ့အမွှေးနူကလေးတွေနာအကြည့်ယုံသူနဲ့တွေ့ဘက်ကဟိုဘက်ကတန်နေမဟုတ်လားဒီနှစ်ခုကနံလားယုတ်လားယုတ်တယ်ခန္ဓာဖွဲ့ပါခန္ဓာယူပဲခန္ဓာသူတို့နှစ်ခုဆုံရင်းကြောင့်ပေါ်ပြီးတော့လာတာကပါပါလေကြာစိတ်ကြာစိတ်ကပါခန္ဓာဝိညာဉ်နဲ့ခန္ဓာဟုတ်တယ်မဟုတ်လားကြားတယ်ဆိုတော့ကြားစိတ်ကလေးပေါ်တာကဝိညာဉ်နဲ့ခန္ဓာကြားစိတ်ဆိုတော့ဝိညာဉ်နဲ့ခန္ဓာမဟုတ်လားအဲစိတ်ကြည့်တယ်ဒီရသဖြည့်ရထုံးတာမရှိဘူးသူနဲ့တွေ့ပဲဆရာစေတသိက်တွေလည်းပါသေးတာပေါ့အဲ့ဒီစေတသိက်တွေတဲ့ခံစားတတ်တဲ့ဝေဒနာမပါဘူးလားပါပါဘုရားအဲ့ဒီဝေဒနာကဘာခန္ဓာဝေဒနာခန္ဓာမှတ်တတ်တဲ့ပညာကောမပါဘူးလားပါပါဘုရားအဲ့ဒါကဘာခန္ဓာပညာခန္ဓာကြမ်းတဲ့စေတသိက်တွေလည်းပါသေးတာပေါ့အဲ့ဓာတွေကပါခန္ဓာသင်္ခါရခန္ဓာဒါပြန်ခန္ဓာ၅ပါးပေါ့ဩကြားတဲ့အခါလဲခန္ဓာ၅ပါးမြင်တဲ့အခါလဲခန္ဓာ၅ပါးအဲ့ဒီခန္ဓာ၅ပါးပေါ်ပြီးတော့ပြောင်းပေါ်ပြီးတော့ပြောင်းဒီလိုလုပ်နေတာမဟုတ်လားအဲ့ဒါကိုသိပေးရမယ်ဟုတ်ကဲ့လားဩသိပေးရမယ်လေဒီလိုဆိုမျက်စိကလဲခန္ဓာ၅ပါးပေါ်တယ်နားကလဲနှာခေါင်းကရောခန္ဓာ၅ပါးပေါ်တာပေါ့နှာခေါင်းနဲ့ဘာနဲ့ဆုံးမဲ့နားနဲ့ဆုံးမဲ့ဗာစိတ်ပေါ့နံစိတ်ပေါ့မှုတဲ့ခါဆိုမှုစိတ်ပေါ်မှာပေါ့အဲ့ဒီအချိန်ကဟုတ်ခန္ဓာဘယ်နှပါတော့၅ပါးခန္ဓာ၅ပါးနှာခေါင်းအတွင်းထဲမှာအမွှေးနှူကလေးတွေနှာခေါင်းအကြည့်ယုံသူနဲ့တွေ့ပဲဟိုဘက်ကအနံ့တွေကလည်းပဲယုံသူတို့နှစ်ခုကခန္ဓာဖွဲ့ဗာခန္ဓာဒီဘက်ခန္ဓာသူတို့နှစ်ခုဆုံရင်းကြောင့်ဖြစ်ပေါ်လာတာကပါတဲ့နာစိတ်အဲ့ဒါကပါခန္ဓာဉာဏ်နဲ့ဉာဏ်နဲ့ခန္ဓာစိတ်ဆိုရင်သူကြီးတယ်မကသေးဘူးစေတသိက်ပါဖြစ်သေးတာပေါ့စေတသိက်တွေတည်းမှာဝေဒနာပါတယ်ဝေဒနာကပါခန္ဓာ
သင်ညာကပါခန္ဓာကျန်တဲ့စေတသိက်တွေကပါခန္ဓာအဖြစ်နတ်နဲ့ပွေးတဲ့အခါမှာလဲခန္ဓာ၅ပါးဩမျက်လုံးကမြင်တဲ့အခါလဲခန္ဓာ၅ပါးနားကကြားတဲ့အခါလဲခန္ဓာနှာခေါင်းကနားနဲ့ကလည်းမှန်ပါကြာကြာနေရလားနေပါဘူး။ဟောပြီးတော့ပြောင်းဟောပြီးတော့ပြောင်းအဲ့ဒါလို့ပေါ့မျက်စိနားနှာခေါင်းရှာမှလည်းခန္ဓာမှန်ပါရှာနဲ့ပါနဲ့ဆုံးနော်အရာသားနဲ့ဆုံးပါစိတ်ပေါ်စားစိတ်ပေါ်အဲ့ဒီခါခန္ဓာပဲနှစ်ပါးလို့မှန်ပါအဲ့ဒီခန္ဓာပါတယ်အခုငုတ်တုတ်ထိုင်နေတဲ့ခန္ဓာကိုပြောတာမဟုတ်ဘူးခန္ဓာတော့ခန္ဓာပါပဲရှုကြစို့ဆိုတော့ဒီလိုငုတ်တုတ်ထိုင်မြင်နေတဲ့ခန္ဓာကြီးပြောတာမဟုတ်ဘူးတဲ့မှန်ပါဗျာဩဩမျက်စိကလည်းခန္ဓာ၅ပါးနားကလည်းခန္ဓာ၅နှာခေါင်းကလည်းခန္ဓာရှာကလည်းခန္ဓာပေါ့ဟုတ်တယ်နော်မှန်ပါပြီးတော့ပါတော့ကိုခန္ဓာကိုယ်ကြီးတကိုယ်လုံးမဟုတ်လားခန္ဓာကိုယ်ကြီးတကိုယ်လုံးမှာဟောအမာရွတ်တွေကိုခြံထားခြေသက်လက်သက်တွေကိုခြံထားသဘင်ကိုခြံထားကျန်တဲ့နေရာတွေမှာအကြည်ယုတ်တွေပြန့်နေတာပေါ့အဲ့ဒီအကြည်ယုတ်တွေနဲ့တွေ့ထီစရာနဲ့ဆုံးရမှာလေအဲ့တော့ဗာစိတ်ပေါ်တွေ့ထီစိတ်ပေါ်အဲ့ဒီခါမှာခန္ဓာပဲနှစ်ပါးငါးပါးဟုတ်ကဲ့နော်နောက်တစ်ခုကမနှောနဲ့ကြံတွေးစရာနဲ့ဆုံးတွေ့တော့ကြံစီစိတ်ပေါ်ဒီလိုမဟုတ်လားဒီကြတော့မနှောဆိုတဲ့စိတ်ကနှစ်မျိုးရှိတယ်သိစိတ်နဲ့မသိစိတ်သိစိတ်နဲ့မသိစိတ်နှစ်မျိုးရှိတဲ့အနဲ့ဒီနေရာမှာမတိစိတ်ယူပါအိတ်ပြောနေတဲ့ခါကျတော့ဂရုဂရုနဲ့လူကအိတ်ပြောနေတဲ့ခါစိတ်တည်းလည်းဖြစ်နေတာပဲသို့တော့သိရလားသိပါဗျာဟောနိုးတဲ့ခါကျမှဟိုဘက်ခန္ဓာဒီဘက်ခန္ဓာလမ်းပြောဟိုဘက်အိတ်နဲ့ဒီဘက်အိတ်လမ်းစကားပြောတိကျတော့သိတယ်မဟုတ်လားနိုးနေတဲ့ခါဖြစ်တဲ့စိတ်ကတိစိတ်အိတ်ပြောနေတဲ့ခါဖြစ်တဲ့စိတ်ကမတိစိတ်အဲဒါလိုနှစ်မျိုးရှိတဲ့အနဲ့ဒီနေရာမှာစိတ်ဆိုတာမတိစိတ်ကိုယူပါပါတယ်တော့မတိစိတ်ကိုယူပါအဲ့တော့မတိစိတ်ရဲ့ဟိုဘက်ကတွေးတော့စရာရဲ့နှခုဆုံးတော့တိစိတ်ပေါ်မှာအိတ်ပြောနေတယ်ဆိုပါတော့ညဟိုဂရုဂရုနဲ့အိတ်ပြောနေတဲ့ခါလဲစိတ်ကတော့ဖြစ်ရဲ့ပဲလူကသေးမှမသေးပဲနဲ့စိတ်တွေဖြစ်နေတာပေါ့ဒါပေမဲ့အဲ့ဒီစိတ်တွေကတိစိတ်လားမတိစိတ်လားမတိစိတ်တွေဖြစ်နေတယ်အဲ့ဒီတော့ဒုံဆိုအိတ်ခေါင်းပေါ်မှာအုံကြီးတစ်လုံးကျွေးကြတယ်ဒုံပေါ်ကဲပြစ်တင်လိုက်တယ်ဟုတ်ဆိုဟာဘသူလဲဟာဒီကြတော့တိစိတ်တာဖြစ်တယ်မဟုတ်လားမှန်ပါဗျာ။ဩော်အဲ့ဒါလိုတယ်။ဆိုတော့အဲ့ဒီမလဲခန္ဓာဘယ်နှပါတော့၅ပါး။ဒါပြင်ခန္ဓာ၅ပါးပေါ်နိုင်တဲ့ဌာနဘယ်နှဌာန။ဘသူတွေတော့မျက်စိ၅ပါးရှားကိုယ်စိတ်။ဩော်အဲ့ဒီဌာနတွေကခန္ဓာတွေပေါ်နိုင်တာပေါ့။မှန်ပါဗျာ။ဩော်တယ်။အဲ့ဒီပေါ်တာကိုသိရမှာခန္ဓာတွေပေါ်တာကိုသိရမှာအဲ့ဒါကိုသိနိုင်အောင်ဆိုလို့ရှိရင်အတိတ်ကိုပြန်ပြီးတော့တွေးမနေနဲ့အနာဂတ်ကိုလည်းကြိုးပြီးတော့မမျှော်နဲ့ဟောအခုပစ္စုပန်တည့်တဲ့ပေါ်ခိုင်ပျောက်ခိုင်ပေါ်ခိုင်ပျောက်ခိုင်အဲ့ဒါကလေးကိုသာသိနေရမှာပေါ်လိုက်ပျောက်လိုက်ပေါ်လိုက်ပျောက်လိုက်ဆိုတာတွေသစ္စာဖွဲ့ပါသစ္စာဒုက္ခအဲ့ဒါကလေးကိုသိသိနေတဲ့သဘောကလေးကပါသစ္စာမကသစ္စာဒါပဲဒုက္ခသစ္စာကိုမက္ခသစ္စာနဲ့သိနေတာဘုန်းကြီးတို့တွေဖြစ်တော့ဖြစ်ပါရဲ့သစ္စာရဲ့လို့မသိဘူးနော်တကယ်တော့အမြဲတမ်းသစ္စာတရားတွေဖြစ်ပြနေပါတယ်ကိုကမသိလို့ပါဟောခုခါကိုပဲကြည့်ကြမှာအောင်ခန္ဓာကလေးတွေပေါ်လာပြီးတော့ပျောက်ကုန်တယ်ပေါ်လာတော့ပျောက်ကုန်တယ်ဒါလေးတွေကိုသိနေရင်ပဲခန္ဓာကလေးတွေပေါ်လိုက်ပျောက်လိုက်ကဘာသစ္စာဒုက္ခသစ္စာအဲ့ဒီလူပေါ်လိုက်ပြောလိုက်ဖြစ်နေတာကိုတိတိနေတာကဘာသစ္စာမက္ခသစ္စာဒီလိုမဟုတ်လားဒုက္ခသစ္စာကိုမက္ခသစ္စာနဲ့တိဒါပြန်ဒီပုဂ္ဂိုလ်ကသစ္စာတိတဲ့ပုဂ္ဂိုလ်ပေါ့အဲ့ဒါပြောတာသစ္စာတိကြစားပါကွယ်တို့တွေကသစ္စာမတိပဲနဲ့ဒီတိုင်းအချိန်ကုန်ကုန်နေတယ်ပြောတယ်အဲ့ဒါလို့တိဖို့ရဆိုတာဟိုတွေ့ဒီတွေ့တိစရာပေါ်မှာညာကမရောက်ဖ ೇನೆ တိပါမလားတွေးတယ်ကွာစိတ်တရားဟူရောက်တယောက်မရောက်နဲ့အတိတ်ဘက်ကဥစ္စာတွေရောက်ပြန်တွေးနေကျေနပ်တာတွေပြန်တွေးမကျေနပ်တာတွေပြန်တွေးတွေးတယ်မဟုတ်လားဟိုမကျေနပ်ပြန်တော့လဲရှူရှူနဲ့စိတ်တွေဆိုးတောက်တိခောက်ဒီလိုမဟုတ်လားကျေနပ်ပြန်တော့လဲပြုံးလို့
ตะเลลุบิ่อเอตะลุเปตวยนี่เตะสรอกตะแกชู่อ่ะแมขนาดิบ่อไล่เปี่ยวไล่บ่อไล่เปี่ยวไล่กูรอบ่ติบุเนาะอะเตอจองยาดิเปลี่ยนตวยติมะลาติเดนากะจองยาดิจูเหมียวสีมังเกยฉะตะลุสรอกตะแกชู่อ่ะแมบ่ญาณยောက်ติยะล่ะญาณบ่ญาณเอตะลุผิดนี่บาเดดากูพะยากูรอเมจีอ่ะเปียวนี่ปี အတိတ်ကိုမပြန်နဲ့အနာဂတ်ကိုမမျောနဲ့ပစ္စုပန်တဲ့ပြီရှုပါပြောတာနော်အဲ့ဒါလို့ဆိုရင်တော့ခန္ဓာကိုသိတာပေါ့ခုဘုန်းကြီးတို့တွေ့ခန္ဓာကိုသိတယ်ဆိုနိုင်လားမဆိုနိုင်ဘူးအခုယုတ်တရားခန္ဓာတွေတော့မြင်နေတာပဲအကျန်စားအပြင်ပြောမယ်ဆိုရင်တယောက်တယောက်သွားလာလှုပ်ရှားနေတာကိုတို့တို့ထိုင်ပြီးတော့နေတာဒါခန္ဓာတွေပေါ့တို့တော့အကျန်ခန္ဓာတွေနော် อาจารย์สาขันธ์ดิชุเย็นเนาะไอ้ขันธ์ดิชุอ่ะมะล่ะไม่ชุอ่ะบาบุขันธ์တော့ขันธ์ပဲเนาะဟုတ်တယ်ဒီอาจารย์ขันธ์ကြီးကိုชุမနေနဲ့ခုလိုအနုခန္ဓာကိုชุอ่ะမှာလောကကြီးတစ်ခုလုံးဟာတည်ငြိမ်နေတာမဟုတ်ဘူးသဘောလောကပကံပြီးတော့လောကကြီးတစ်ခုလုံးတုံးခါနေတယ်လောကကြီးတစ်ခုလုံးတုံးခါနေတယ်အခုဆိုရင်ဘုန်းကြီးတို့တွေကြည်စမ်းကြမှာဟော မျက်စိနာနာရှာကိုစိတ်ဆိုတော့ခန္ဓာကိုယ်တစ်ခုလုံးကုန်ရောမဟုတ်လားမှန်ပါဗျာအဲ့ဒီကပေါ်လာတယ်မြတ်ခန္ဓာတွေတည်ငြိမ်နေတာဟုတ်ရဲ့လားမှန်ပါဗျာမတည်ငြိမ်ဘူးပေါ်လာလိုက်ပျောက်ကုန်လိုက်ပေါ်လာလိုက်ပျောက်ကုန်လိုက်ဒီသဘောတွေဖြစ်ပြနေတာမဟုတ်လားမှန်ပါဗျာအဲ့ဒါကိုသိပေးပါလို့ဒီလိုပြောတယ်ဘုန်းကြီးတို့တတွေအားလုံးတရားဓမ္မတို့တွေအတိမပေးဘူးသူကသူပေါ်ပျောက်သူက
တယ်လို့သိရလားမသိဘူးတစ္ဆာတွေဖြစ်ပြရဲ့တန်းနဲ့တစ္ဆာတွေလို့မသိလိုက်ဘူးအဲ့လိုဖြစ်နေပါတယ်တစ္ဆာမသိဘဲနဲ့ဘုန်းကြီးတို့အသက်ကြီးလာတာပေါ့အဲ့ဒီလိုမင်းတို့ကွယ်အဲ့လိုမနေစမ်းပါနဲ့တစ္ဆာသိပြီးမှမင်းတို့အသက်ရှည်စမ်းပါဒီလိုပြောတာနော်အဲ့ဒါဒီကနေ့တော့ပြောပြီးဘုရားကိုယ်တော်မြတ်ကြီးကဒီတုတ်ဟာတရားအထုတ်တဲ့သူတွေရဲ့အစပထမအခြေခံလက်ကျတယ်လို့ပြောတယ်မဟုတ်လားအဲ့လိုဆိုလို့ရှိရင်အတိတ်ကိုမပြန်နဲ့နာကိုမညှောနဲ့ပစ္စုပန်တဲ့တဲ့ရှုပါပြောတာနော်လူရင်းချုပ်လိုက်တော့အဲ့ဒါလိုနော်အဲ့လိုနဲ့နေမယ်တဲ့အစ္စည်းဝကိစ္စံမာတ္တပံကောစိညာမရဏံတုဝေအေးလက်ဖြင့်ကဒီမလားလဲမသိဘူးတပက်ခါဒီမလားမသိဘူးဖင်းရွဲခါဒီမလားလဲမသိဘူးအဲ့လိုဆိုတော့အခုအရေးတကြီးလောက်အောင်မယ်ကိစ္စကိုအစ္စည်းဝကိစ္စံကတ္တပံအခုထလုတ်ပါဒီကနေ့ပဲလုတ်ပါဘုရားကပြောတာအဲ့ဒါနဲ့အရေးတကြီးထားပြီးတော့ဒီကနေ့လုတ်ဆရာရှိတာဒီအကုန်လုံးလုတ်လိုက်တဲ့အခါကျတော့အဲ့လိုလုတ်ပြီးတော့နေရောညာရောဒါတရားဩတည်ရမှာပဲသစ္စာတရားတွေတည်ရမှာပဲပေါ်လာပြီးတော့ပျောက်ကုန်တယ်ပေါ်လာပြီးတော့ပျောက်ကုန်တယ်အဲ့ဒီသဘောလေးတွေသူ့ဘာသာသူလုတ်ပြနေတာတည်ကိုယ်ကတည်တည်ပြီးမှဆိုရင်ဒီအတိဟာမှန်ကန်သောအတိနဲ့တည်ပြီးခြင်းပေါ့အဲ့ဒီလိုနဲ့နေရောညာရောမပြင်းမီအဲ့လိုတည်တဲ့ပုဂ္ဂိုလ်ဗတ္တိကာရတ္တဘယ်လိုတဲ့တော့ဗတ္တိကာရတ္တပတ္တကကောင်းသောဣကာရတ္တတညင်ကောင်းသောတညင်ရှိသူဒိဗ္ဗရတာပေါ့တညာလုံးအဲ့ဒါလိုတရားနှလုံးသွင်းနေလို့ရှိရင်ကောင်းသောညင်ရှိသူပေါ့တညာသာမကဘူးနေပါတရားနှလုံးသွင်းပြီးတော့ပေါ်တာပြောက်တာကိုသိနေရင်ကောင်းသောနေရှိသူဒီတော့ပြည့်စုံရမှာကပတ္တိကာရတ္တဆိုတာနေရောညင်ရောရှိတယ်သူကောင်းသောနေညင်ရှိသူကောင်းသောနေညင်ရှိသူဟုတ်တယ်ဘုန်းကြီးတို့ဘာကအဲ့ဒါလိုမကြည့်ဘူးကိုယ်လုပ်ငန်းကိုကိုယ်စီပွားရေးကိုတည်းပဲစိတ်ကနှစ်ထားပြီးတော့အဲ့ဒါလိုခန္ဓာကိုယ်ကြီးပြည့်ပြည့်ပြောင်းလဲနေတာကိုမကြည့်မိဘူးနော်အေးမင်းတို့ကွယ်ဝင်နေစရာကောင်းတယ်အချိန်နေပြုတ်ကုန်တယ်သူ့တဘာဝအတိုင်းဖြစ်ပြည့်ပြောင်းလဲနေတာတွေကိုသိရမှာသိပေးရင်သာအချိန်ကုန်ရမှာဘုရားကပြောတယ်နော်ဟင်းအဲ့လိုပြောနေပြီအဲ့ဒါတွေမြင်နိုင်ဖို့အတွက်ကတော့တမာတိတည်ရမယ်မဟုတ်လားမှန်ပါဘူးစိတ်ကိုတည်တည်ငြိမ်ငြိမ်ဘေးမလွတ်ပါစေနဲ့အတိတ်ကိုပြန်ပြီးတော့လွင့်မနေတဲ့မလာသေးတဲ့အနာဂတ်ကိုကြိုးပြီးတော့မမျှော်နဲ့ယခုပေါ်ခိုင်းပျောက်ခိုင်းပေါ်ခိုင်းပျောက်ခိုင်းဒါလေးကိုသတိနေစမ်းပါမှန်ပါဘူးပစ္စုပန်ဉ္စယောဓမ္မံတထာတထာဝိပတ္တိဒီလိုဆိုရမဟုတ်လားမှန်ပါဘူးအခုပေါ်လာတဲ့ခိုးတော့ပေါ်တဲ့
ခန္ဓာပြောတာမဟုတ်ဘူး။နောက်ကြမှာပေါ်မှာခန္ဓာပြောတာမဟုတ်ဘူး။ယခုပေါ်တဲ့ခန္ဓာပေါ်လေလာတယ်။ပြီးတော့လည်းကြာကြမနေဘူးပျောက်လည်းသွားတယ်။ပေါ်လေလာတယ်ပျောက်လည်းသွား။အဲ့ဒါကိုသာသိနေပါဆိုတော့နှစ်ခုမဟုတ်လား။ပေါ်လာပျောက်လာတာကိုသိ။ပေါ်ကိုက်ပျောက်ကိုက်ကိုသိ။စကားနှလုံးမဟုတ်လား။ပေါ်ကိုက်ပျောက်ကိုက်တွေဖြစ်နေတာကဘာသစ္စာ။ဒုက္ခသစ္စာ။သိသိနေတာကဘာသစ္စာ။အဲ့ဒါလို့လုံနေစမှာကွယ်အဲ့ဒါလို့လုံနေလို့ရှိရင်ညရောညရောဒီပုဂ္ဂိုလ်ကိုဗတ္တိကာရတ္တပုဂ္ဂိုလ်လို့ခေါ်တယ်ကွယ်မှန်ပါဗျာကောင်းတော်နေရင်ရှိတဲ့သူပဲဟုတ်ကဲ့နော်အဲ့ဒါပြောတာအဲ့ဒါလို့မဟုတ်ဘဲနဲ့လျှောက်တွေးနေလို့ကတော့အတိတ်ကိုပြန်နေမယ်နာကကိုမျောနေမယ်ဆိုရင်တော့ဒီပုဂ္ဂိုလ်မဟုတ်ဘူးနော်တခါတော့ငါဗတ္တိတံပဓာတိဆိုတဲ့လူကြီးတရားဟုတ်အင်းလူဆိုကြီးဓမြတိုက်တယ်အစိုးရတပ်ဖွဲ့ကဖမ်းတော့မိတယ်ဘယင်ကိုတင်ပြတဲ့ခါကျတော့ပထမတော့သူများလိုပဲစီရင်ပြလိုက်မလို့နောက်မှသူနဲ့ထိုက်တန်နဲ့အလုပ်ပေးမလေးကဲမင်းကအဲ့ဒီတင်မိတ်ကြဖို့ဖြစ်လာတဲ့သူတွေကိုမင်းကတတ်တတ်ပေးရမယ်အဲ့လိုပဲသူနဲ့လိုက်ဖက်တဲ့အလုပ်ကိုပေးတယ်လေအဲ့ဒါနဲ့အဲ့ဒီလှုပ်လှုပ်နေတာအစိုးရဌာနမှာအပြစ်နဲ့ဒီမိန့်ကြတယ်ဆိုရင်မင်းသားအဲ့ဒီအလုပ်လုပ်လာခဲ့တာလူကြီးကဘယ်လောက်ကြာတော့55နှစ်ကြာသွားတယ်နော်အရွယ်ကောင်းတော့ငါစားပြီးတော့အလုပ်လုပ်လာတာအသက်နှစ်ပေါင်း55နှစ်ဆိုတော့အူပြီပေါ့အူပြီဆိုတော့ဟိုတုန်းကလို့တစ်ချက်ခုံးတာမပြတ်တော့ဘူးမတိုးတော့ဘူးမသေးတော့ဘူးနှစ်ချက်သုံးချက်ခုံးမှပြတ်မှသေးတယ်ဆိုတော့မင်းတော်တော့ဒီအလုံးနဲ့မတော်တော့ဘူးဆိုပြီးတော့ပင်စင်ပေးလိုက်တယ်အဲ့ဒါနဲ့အရက်ထဲရောက်လာတယ်သူတယောက်တည်းနေကိုလုံးကလည်းတယောက်တည်းနေနေရဆိုတော့မနေတတ်လို့ပဲအများနဲ့အဲ့လိုနဲ့တနေ့တော့နေမကောင်းပါဘူးညင်းနေတယ်အဲ့ဒီမှာအရှင်သာရိပုတ္တရာကြီးနဲ့သွားတွေ့တာကိုဆုံးကန်သွားလို့ညင်းနေတန်ကြတော့လမ်းဘေးမှာငဲ့ကြည့်တော့သူဖြစ်နေတာအော်တကာကြီးကိုငါကယ်လေးဥမာပဲဆိုပြီးတော့တရားဟောတာပေါ့ဟင်းဟောတော့သူတရားနဲ့စိတ်မရောက်ဘူးဟိုကြီးဒီကြီးမျက်စိတရားလေးဒါနဲ့သိတယ်တကာကြီးတရားနဲ့စိတ်မရောက်ဘူးတင်တယ်မရောက်ဘူးကိုတော့ဘာဖြစ်လို့တော့တရားကမကောင်းလို့လားကောင်းပါတယ်ကိုတော့တရားသိကောင်းတာသူဘာဖြစ်လို့လဲဟောကိုတော့လက်အတိသားနဲ့တပြည့်တော့လှုပ်လာတဲ့အလုပ်တရားမကောင်းဘူးကြံ့ကကြံ့နဲ့55နှစ်တောင်ပဲကိုယ်တော်တရားကတိတ်နုတယ်လိုက်တောင်းမလိုက်ဘူးဒီလိုပြောတာကိုနေပါအောင်တကာကြီးကိုမေးရအောင်ပဲအဲ့ဒါလူလူတွေကိုတတ်ရတယ်ဆိုတာတကာကြီးတတ်ချင်လို့တတ်ရတာလားကိုအထက်ကအရာရှိကခိုင်းလို့လားဒါကတော့ကိုတော်အရာရှိကခိုင်းလို့ပေါ့သိမဲ့သူတွေနဲ့တပြီးတော့နဲ့တွေ့တောင်းမတွေ့ဘူးသိတောင်းမသိဘူးရန်လည်းမဖြစ်ဘူးတောင်းအရာလောက်ရတာပါဟောမေးရအောင်မယ်အဲ့လိုဆိုရင်တောင်းအရာလောက်ရတယ်ဆိုရင်တကားကြီးအပြစ်ရှိသေးသလားဒီလိုမေးလိုက်တာဟာသူစိတ်ကထင်သွားတာတော်ပါသေးရဲ့ခိုင်းလို့လို့ရတာဆိုရင်တော့အပြစ်မရှိဘူးလို့သူထင်သွားတယ်ဟာတော်ပါသေးရဲ့ငါအပြစ်တွေများလာမလားအောင်းမင်ပါတယ်အခုတိုင်းဆိုရင်တော့အပြစ်မရှိဘူးနဲ့တူတယ်လို့သူထင်တာပေါ့မှန်ပါဗျာသူကသူဘယ်လိုထင်တယ်အရှင်သာတိပုတ္တရာမေးတာမဟုတ်လားမှန်ပါအပြစ်မရှိဘူးလို့ဆုံးဖြတ်တာလားမဟုတ်ပါဘူးအပြစ်ရှိသေးသလားလို့မေးတာမဟုတ်လားသူပါတာသူထင်းသွားတာဒီလိုဆိုရင်အပြစ်မရှိဘူးနဲ့တူတယ်လို့ထင်တာသူကသူထင်တာမဟုတ်လားဘယ်လိုထင်တယ်ထင်ရင်အတင်သဘောကျလိုက်တာမျက်နှာကြည့်ုံနဲ့သိတယ်ဝင်းငနဲ့ဖြစ်သွားတာဟောအဲ့ဒီတည်းမှာအရှင်သာရိပုတ္တရာဆက်ပြီးတော့ဟောတာဒီတော့သူ့ကိုသူလှုပ်လာတဲ့ဥစ္စာတွေအပြစ်မရှိဘူးလို့အထင်နဲ့လှုပ်တယ်ဆိုတော့စိတ်ငြိမ်သွားတာပေါ့စောစောတုန်းကတော့စိတ်မငြိမ်ဘူးငါကအကုသိုလ်တွေလှုပ်လာခဲ့တာဆိုတော့ပြီးခဲ့ပြီသားတွေပြန်တွေးနေတာမဟုတ်လားတရားတဲ့စိတ်ရောက်ရဲ့လားရောက်ဘူးငါနှောင်ဒုက္ခများအောင်မယ်ဆိုတဲ့အနာဂတ်တွေလည်းကြိုတွေးတယ်မဟုတ်လားမှန်ပါဘူးတရားတဲ့စိတ်ရောက်ရဲ့လားအခုတော့တကားကြီးအပြစ်ရှိသေးသလားဆိုတော့ဘာသေးရဲ့ဆိုတော့အဲ့ဒါတွေမတွေးတော့ဘူးဆိုတော့တရားတဲ့စိတ်ရောက်ပြီမဟုတ်လားအဲ့ဒါတို့နဲ့အရှင်သာရိပုတ္တရာဟောလိုက်တာတပြေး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 နဲ့တက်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 သွားလိုက်တာဟိုမျက်နှာကတ်သွားပြီတဲ့မျက်တောင်ရတော့မလို့တဲ့အဲ့ဒီအနေထားတော့ရောက်တော့ပါတော့လောက်ပြီးတကကြီးချိမြောက်လာတာတော့လောက်ပြီးဆိုပြီးတော့ချက်ကြွလာဆုံးကကြွရတာနေပြီးတော့ကြောင်းကိုပြတဲ့ခါကျတော့သူကလိုက်ပို့ပါတယ်
เออตัวเล็กแต่ตั้งอะไรกูนอกกูมาบีเอ็ดีมามานัวคุยลุดีเดสระพิเดเอ็ดีลุยอยู่เลยตีไปแม่ลุคุยไปแม่ลุเช่นตาเรียบอุตรายเดียดอกกูสิกาอายุยาวไปดูสุดที่ชกตาลีเอ็ดีส่วนยาวเนี่ยเขานับยี่มานาตาอีดอกตัวพิดาอเมเมเสกากูดูสิเนี่ยกับปีดูชกตัวตาลีเอ็ดีลุเนี่ย แกซอซอรงอสวยงาลึกแค่ได้ลึกดีสุบยันด้วยนี่เนาะอติกุบยันนี่เนาะดูเตียได้เสียยาวใหญ่ล่ะเสียยาวครับเอ้าจังเตียเตะล่ะมันแต่ผู้อะคู่เนาะตะปริยะเนี่ยมีเด้อซะตะกาจี้หาอภิชิเตตล่ะซะเนาะไม่ใช่ผู้ตัวตุเทนน่ะมุล่ะเอ้าดิเฉยมาแซ่พอเนาะสึกก็เย็นตมาดีๆเนาะญาณเนี่ยด้วยเตียตาเตะตาเลยตาเมน่าหนองกัดตาเลยสุบล่ะก็อยู่เนี่ยมะกาผู้จี้ซังกูเตรเนาะแหละเปยยောက်เตะ นับเยี่ยวเดอะไรเนาะพี่เราเชื่อใจจูซาบ่เนาะที่เราสวยเอ๋อคุณพี่เราลุยเงาพงศ์ยีดอัตเต็กกูตูบยันนี่เดล่ะนักกูจูมีอัตเต็กล่ะมีอัตเป็นปิสุปันเตเตจีบิดอัตเราไล่ดอัตยาดาดิเตตัวบิดอัตคุณดีเชนี่ที่เอาอยู่ดามูล่ะเอ๋อแต่จังอัตเต็กกูมาพยานเนี่ยนักกูมีอัตเป็นปิสุปันเตเต เดี๋ยวพี่รานอ๋ออีไอ้ที่รู้ป่ะไอ้ที่กูพยานนี่รู้เสียเนาะจูเมล่ะคู่ไอ้ที่มันพยานไม่ได้ตัวเราเลยทำเอาละนักกูเลยมันพยานไม่ได้เตะได้จีเลยทำเอาละอีไอ้รู้ป่ะโอ้ตะขาตรงอ่ะมุสโซจีเดียวเตะมันเนี่ยโมเลนลาบิส่วนลีดีมีอะไรจอดีหยุดดีไอ้อะไรยูบิโดโดเตะตัวปุ๊กงั้นเขาเนี่ยทำพันมี เอ็งเก็บผู้ซาเอ็งรู้ลงนี่เลยมุสโซจีอากูดูดีมีอะไรบ่เนาะโอ้ตุ๊ดตัดสโลนูไปเอ็งรู้ลงลาราสุดแต่เนี่ยดอกเพียงผู้คนนี่ผู้ซาไปเลยชีก็เด็กมาป่าผู้เพียงนี่เลยยีต้องเสียกันเลยมีชีดอกผู้ชาดีชาเนี่ยชาเนี่ยน่าเนี่ยชาวสองเลี้ยมาเตะกันเลยลุลุจ้องเลี้ยลุลุทุกด้วยลาบ่อาหัวจ้องเนี่ยดูเดชสุดดอกน่าตัวกัดหูป้าน่านี่ดอก ตั้งเลยป่าดึงอันดับสั่งเลยดูพงศ์ยิ่งเจ้าแม่เว้นตาอาญาเนี่ยพงศ์ยิ่งเจ้าเยี่ยสีมาบอสุบิดอ่ะยิ่งอุเซนเลี้ยงขัดเต่าถ่านดิยิ่งอุเซนเลี้ยงเว้นขัดอะไรก็ยอดเด็กขาดยิ่งเดียเจ้าเจ้าเจ้าเนี่ยพิจกูนายิ่งเดียไปเลยพิจกูน้องเจ้าเจ้าเจ้าเนี่ยพิจกูน้าไอ้เราเนาดูอุขับยันเราเลยเจ้าเจ้าเจ้าเนาดูอุขับยันเราเลยเจ้าเจ้าเจ้าเนี่ยไอ้ที่เราพิจบิดกูน้อง เพื่อนเนี่ยพาเลยมาเลยดูว่าชอบเปล่าพงศ์ยี่ดีกันเลยยี่ก็เลยต้องขัดท้าบ่ไม่อยากบูดูกันเลยปวดหัวปวดหัวตบดีซาซาบีเอ็นยาดาเบดูว่าชอบเปล่าล่ะตอนนี้จังการเนี่ยนี่จะกูรู้ยี่ก็ทั่วลาเลยด้วยเอาเป็นที่จ้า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 จีลุยบ้ามีอยู่เนี่ยตีบาร์เลยดูเล่นเล่นดูซาดูนาดีเนี่ยดาริสันนี่หยุดดีจอดีเนี่ยสระมุสุจีบ่ มันที่ยี่ก็มีเด็กที่จะพาแต่ยี่ต้องเชื่อเลยล่ะเขาเด็กกูรู้ว่ายี่ลีต้องขัดทับไม่อยากบุแก่ๆๆๆย่อๆๆยี่ต้องเชื่อสุดยอดมันที่ยี่กูได้ยี่อุได้ก็ยี่ดียี่มองยี่เนี่ยขับไปโดนได้เลยดอกกูเนี่ยต้องชาบะเด้อโตเวลาเราพูดอยู่อุ้มแบบนี้นรกกับขับไปกูเนี่ยต้องชาเด้อเอ็นเด็กกันยี่อากูดูเดมยาลาเป้เดี๋ยวพี่จะพิจารณา มีอะไรบ่อากูซอซอตรงออกมาที่องค์งานลงงานเปล่าละอ๋อบีขัดทับปีตาเต็งขัดดอกยีดเจ้ามาไม่ด้วยบุงาขัดดอกเลยที่อุเรียขัดทับไปยีดีอ่ะบีรู้ตลอดยาทับไปเดี๋ยวมาละอากูตัวเรียนมีอะไรนู้นอากูตัวส่วนเจ้าให้ยีดีเต้าขันเช่ากูน่ะตีน้อดูข่ายเอาหน่อมาไปที่เราเจ้ามาละเฮ้ยว่ามาบ่ดิลูกปู่กูมีมาเยาว์ไปลูกปู่กูมีมาเยาว์เลยอุ้มเลยที่รู้สึกแก่เรามัวอุ้มไปอ่ะเฮ้ดูไปแก่ไหนมาเลย เฮ้ยดูไปเกณฑ์ไหนมาเลยเฮ้ยเชียงพิยาเรามาเกณฑ์ไหนไปดูเกณฑ์มาเรื่องพิยาเตียไปเกณฑ์ไหนเนี่ยไปไหนแต่ดูเตียไปเกณฑ์ไหนเนี่ยเฮ้ยงาดูว่ามาเกณฑ์ไหนบุที่รู้ส่วนลูกบ่าวพิยาเอ้ลูกบ่าวส่วนยังพอเตียลูกอาดูพอที่ดีมีพิยาวงาดูดูวัวเดี๋ยวมาวัวแม่พิยาตัวเล็กลุลุสโรพิยาเด็ดไอ้หนอนลูกเด็ดเอ้ลูกส่วนยังดาริสันนี่ยุดดีจอดีสุ่มไปเลย ส่วนเบียดาเป้ส่วนเบียดไปดูกระดงดงไปอโบชิดะเด้งอันปับไปกุยนี่ลูกไปเลยท่าบอก
when ye pit be get the yard out of be dog wears with the auto kine. The yam a bobu, boob on heck on me body. Mia dana net, tatana net, we yet and ye be running up, boob on heck on me body. Etherness, hey, a queer auto da, Bama she, the other man that was out there. Shambia, the beetle lucret of mebia. Hey, papi do lucret baron. The beetle diam bobu, ya, boob on heck on me, where born it up ya. ดุขารมญาอุ้มหนอมาเป้แต่ตรุสุบิ่ดเนเน่เป้เพี้ยนๆสุดะนี่เน่ดิลูกกั่วกวยนี่หลุถั่วแต่สุดะต่ําไม่ถั่วอยากกูกันทั้งอยากดีเด้มัมมาเปียไม่สิบางาจองเบ้ปัจฉะเลยกั่วเยตะพันเป็นนี่สิเด้กั่วไอ้ดิเยตะพันเป็นนี่กูต้อยิตะต้อลุบยกคู่ซ้างกั่วสุดะคู่ถาเป้อากองม้องตาเน่ลุกกะตะลุเด่นเนาะเออตรุเน่ต้งเลี้ยละคู่ไล่ต่อ จองเบ้ปัจฉะเลยต้อยิตะต้อลงปยุกดาบ่คุบบีบีพะพะโลอะมะโนไอ้นี่น่ะตะบงเนี่ยปุ่งกั่วปุ่งน่ะบ่บาเป็นนี่ดุเยตะพันเป็นนี่ปุ่งบีบีพะปุ่งบีมิชุกั่วชุเด้มะเนกะไตชุดาชุยตะลุงลุงตะโกกุงเนี่ยญาณนี่ไตอ๋อมีก็ไม่ซวยปูญาณนี่จ่าดอมะทิจีอะหยอกล่ะเด้เพเน่แลกว่ามีมะลองเตบูล่ะมะลองเตบูกูรอมีมะซวยเตบูมะซวยปูกูรอเยเป้ซวยมะเล ยีตะปันตาดิสรอสุเลอสุอสีอสีดิเนี่ยหมดล่ะอ๋อมิงก็ญั่นน่ะกูก๋วยแกจีซันสุดตะมะทิจีก็กวยเสียตะดีสุดตะเมจีโกอดิฐานเนี่ยควยไล่เตะมะทิจีก็ตามามะหุกูยะหันดาจีอ๋อยะหันดาปกโกจีไอ้ปกโกจีกวยเสียตะดิสรกวยล่ะบ่อวิสิยะอองกวยเสียตะดีอวิสิยะอองมากวยล่ะโหออกแท้ชุลุยอยอันเนี่ยทุกข์กันยาล่ะดิ ลาๆๆๆจิเลซันสุดยิตรตุ๊ดงตัวเด้แห่บ่าตุ๊ดน่ะแหละตะพี่ดอซุยมิ้วดิออกแท้มามีอ่ะเด้พะยะตุ๊ดเปาะเด้เนาะตุ๊ซุยมิ้วดิดิเอไอ้ไอ้ไตแมนแมนแลดิคันยะแมคันยะมาล่ะพะยะอ๋อบินเนี่ยบ่เว้คันยะมาบ่ดิลุซุยเลุบ่าอุ๊บพะยะเกรอบ่อุ๊บพะยะแห่เปาะบ่กอตุ๊บ่เกไหนมาผู้สู่อะเปียต้องมาไม่เกไหนบดุเกมาร้องพะยะ တရားပဲကင်းနိုင်တယ်ဟဲ့ပြောပါကောတလူဆိုရင်လောက်ပါအောင်ဆိုခဏအနေဟဲ့ဆိုပြီးတော့ခဏတော့ငါခွဲထားတဲ့အထက်ကမိညာကလေးလိုဖန်ဆင်းပြီးတော့ဟိုဟိုဆုံးပြလို့ဒေးဒေးမိကလေးအောက်ထက်ကယူပြီးတော့ခဏတော့ငါပုတ်ထားတဲ့ကျွမ်းမုံကြီးပုံမှာတင်းပေးလိုက်တယ်ဝူဝူဝူရှေ့တယ်တခါတည်းမိတွေတောက်လောင်းပြီးတော့ကျွန့်ကုန်နေတယ်ရေတပန်သားအစိုးလက်အစိုးအစည်းလက်အစည်းတွေလေအဲ့ဒါတွေကိုခဏလေး
ပြောင်းပြင်းနေဆိုတာချက်ချင်းကျွန်းလာမို့လားမှန်ပါဗျာမင်းတည်ရဲ့အဲ့ဒီရောက်မှာကြောက်လာကြီးဖေဟာကြောက်မနေနဲ့ရောက်မှသေးကြတယ်ကဲတော့မူပါဦးဖေဟာဟဲ့ပြောပကောကဲအမှန်ငါတို့ကဲလို့မရဘူးကိုယ်ကတကူတရားအလုပ်အထုတ်ရင်သာကဲလို့ရတာဟုတ်ကဲ့နော်ဒါပြန်လုပ်ပါဦးဖေဟာအေးလုပ်ပါဦးဆိုရင်တရားပဲအထုတ်ရမှာအထုတ်ရမယ်ဆိုတော့ကဲမင်းလူထွက်အောင်မထွက်တော့ဘူးဖေဟာ เออบ่ถั่วดอกลุซุยเกเตียเปเสอ้าทุกข์เกเตียกาดีโลชุมาอะเมอชุขังกาดาชุญญังกาดาเปาะปะดาบ่ครับเอติดิจอกๆลั่นๆเนี่ยตะเกลุบพี่เนาะดิตะคาจะดำเอ่ยฉิมไง่ฉ่องลุเดติงกาสุติซั่วยีเดเนจีสะลุงปะเล็ดดิแลปะโคบะนากาวยุบุญญีโหตวากาวยุดิยูลากาวยุดิอขุยจีลุยีเดเนก้องบ่ติน ก็อยู่กุยนี่เลยเอ๊ะแต่ไทเนี่ยอาการไทอะอะเพียงล้างหยอดตาเลยก็อยู่กุยนี่ก็ดีพอยีดีแล้วสวยล้างหยอดได้สวยตะเสร็จเสร็จสิจาနေมาบ่ใช่ครับเอ้อดีนี้เนี่ยล้างหยอดตาเตียเปาะท่าได้อะแต่อชุขันบ่มาชุญญันเนี่ยจี้ตาบ่อชุขันบ่มาชุญญันเนี่ยจี้ตะแกจောက်ลั่นลาได้อาการจ้ะรอหูอดีตนี่ก็เปลี่ยนตื้อนี่อุ้มล่ะ ဘာဒီမှာတော့ဟိုကမတိကြီးကမပြောဘူးဒီတရားပေါ်တာမင်းညာနဲ့မလွတ်စေနဲ့ကြည်တာမဟုတ်လားအဲ့ဒါဆိုတော့အတိတ်ကိုလည်းမပြန်မဖြစ်နေတာပေါ့နာကတ်ကိုလည်းမမျောရရောက်တော့တာပေါ့မင်းတရားပေါ်ကူတာဟောအရှုခံပေါ်ကူတာညာရောက်ပြီစေဆိုတော့ကြောက်ကြောက်လန့်လန့်နဲ့အရှုခံတရားပေါ်ကဘေးကိုမလွတ်စေဘူးလေအဲ့ဒါလို့နဲ့တရားနှလုံးသွင်းရင်းသားနဲ့ဈဉ်ညာကြွားတာတဲ့အိတ်ချိန်ဆိုတာအသာလွတ်မလ
一点都没洗到
တကယ်ကြောက်ရကြီးမဟုတ်လားမှန်ပါဗျာအဲ့ဒါကြီးတကယ်မြင်တော့အဲ့ဒါကြီးဒီမှာလွတ်အောင်ဆိုပြီးတော့မတိကြီးပြောတဲ့အတိုင်းခောက်တော့ခေါ်ပြန်စင်းရသွားလိုက်တာ၄၅ရက်လောက်လက်သွားလိုက်ကြရောစိတ်ငြိမ်းလာတာမယ်တော်တော်လောက်ရတာနော်၄၅ရက်လောက်လုံးမှစိတ်ငြိမ်းတယ်စိတ်ငြိမ်းတော့တမာတိတည်တာပေါ့တမာတိတည်တော့ညံဝင်လာတာညာဝင်လာတယ်ဆိုရင်အဲ့ဒီညာနဲ့ကြည့်တော့ဒီခန္ဓာကြီးကြည့်တယ်ဆိုရင်ဒီခန္ဓာကြီးကတစ်ချက်မှငြိမ်းတာမဟုတ်ဘူးပေါ်လာလိုက်ပျောက်ကုန်လိုက်ပေါ်လာလိုက်ပျောက်ကုန်လိုက်ဟုတ်ကဲ့လားဒီခန္ဓာကြီးကဘုန်းကြီးတို့တရားဓမ္မတို့ခုတိုင်းကြည့်နေငိုတော့ငိုတော့ကြီးငြိမ်းနေတယ်လို့ထင်ရတယ်မဟုတ်လားမငြိမ်ပါဘူးတဲ့တမာတိထူထောင်ပြီးတော့ညာနဲ့သာကြည့်အကုန်လုံးကပေါ်လာလိုက်ပျောက်ကုန်လိုက်ပေါ်လာလိုက်ပျောက်ကုန်လိုက်ဖြစ်နေကြတာဒုက္ခနေတာဒီခန္ဓာကြီးကလေရွှေရှားဒုက္ခနေတာငြိမ်းတာမဟုတ်ဘူးလောကကြီးတစ်ခုလို့တစ်ခုမှမငြိမ်ဘူးဒုက္ခနေတယ်ဘုရားကိုယ်တိုင်ပြောတာသဗ္ဗောလောကောပကံပိတောလောကကြီးတစ်ခုလုံးဒုက္ခနေတယ်လောကကြီးတစ်ခုလုံးဒုက္ခနေတယ်အဲ့ဒါတွေ तू မြင်လာတော့တာပေါ့ခိုးတော့ကဒါမျိုး तू မမြင်ခဲ့ဘူးလောကကြီးတစ်ခုလုံးကငြိမ်းနေတယ်လားလောကကြီးဆိုတာအပြင်ဘက်ကိုပြောတာမဟုတ်ဘူးခွန်ကြီးတို့တည်းအခုရှိတဲ့ပုဂ္ဂိုလ်သတ္တဝါတွေတတ္တလောကပေါ့အဲ့ဒီတတ္တလောကကြီးတကူလို့ငြိမ့်နေရဲ့လားမငြိမ့်ဘူးအမြဲတမ်းပေါ်လာလိုက်ပျောက်ကုန်လိုက်ပေါ်လာလိုက်ပျောက်ကုန်လိုက်ဒီအလုပ်တွေလုပ်နေတာမဟုတ်လားအဲ့ဒါတွေကိုသူညံနဲ့မြင်လာတယ်ဆရာပြပေါ်လာလိုက်ပျောက်ကုန်လိုက်တွေကဘာတစ္ဆာအဲ့ဒါကိုမြင်နေတဲ့ညံကဘာတစ္ဆာဒီအမြင်ဟာဖရာရဟန္တာတို့မြင်တာနဲ့အတူတူပဲအမြင်မှန်မဟုတ်လားအဲ့ဒီတည်းအင်းအထူးခြားတွေပဲခါတော့ဟိုတုန်းကမမြင်ဘူးပဲအခုအမြင်သစ်တွေမြင်လာပဲဟုတ်တယ်ဆက်ကြည့်ဆက်ကြည့်ဆိုတော့အဲ့ဒါလိုနဲ့ကြည်ရင်သားနဲ့ကြားလာတော့ဒီအဖြစ်အပျက်တွေမြင်မှများလာတော့မုန်းတာပေါ့ဟာမုန်းပေမဲ့မလျှော့နဲ့ဆက်ကြည့်ဆိုတော့ဖြတ်ခဏနောက်ဆုံးဆုံးသွားတာကိုမြင်တာပေါ့ဖြစ်ပျက်တွေဆုံးသွားတာကိုမြင်တယ်ဆုံးသွားတာကိုဆိုတာအဖြစ်အပျက်တွေမရှိတာကိုမြင်တယ်ဟုတ်ကဲ့နော်အဖြစ်အပျက်တွေတော့ဘာတစ္ဆာဒုက္ခအတ္တစ္စာခုအဖြစ်အပျက်တွေမရှိတာကြတော့ဘာတစ္ဆာနိရောဓအတ္တစ္စာမြင်တဲ့ညာကဘာတစ္ဆာဒီလိုဟာကိုမြင်တဲ့မကတစ္ဆာဆိုတော့ငါးပါးမကတော့ဘူးငါးပါးကလောကီမဟုတ်လားဘယ်နှပါးနဲ့မြင်တာတော့ရှစ်ပါးနဲ့မြင်တာဒီလိုဖြစ်လာပြီနော်အဖြစ်အပျက်တွေတော့ဘာတစ္ဆာဒုက္ခအတ္တစ္စာမြင်တဲ့ညာကဘာတစ္ဆာရှစ်ပါးလားငါးပါးလားငါဘာပေါ်လောကီရှိတယ်မဟုတ်လားအခုအဖြစ်အပျက်တွေမဟုတ်အဖြစ်အပျက်တွေဆုံးသွားတာကိုမြင်လိုက်ပြီနော်အဖြစ်အပျက်တွေဆုံးတယ်ဆိုတာအဖြစ်အပျက်မရှိတာနော်အဖြစ်အပျက်တွေမရှိတာကြတော့ဘာတစ္ဆာမြင်တဲ့ညာကဘာတစ္ဆာမြင်တဲ့ညာကငါဘာလားရှစ်ပါးလားရှစ်ပါးပါဗျာရှစ်ပါးဆိုတော့လောကီလားလောကုတ်လားဟာအဲ့ဒါလို့သွားမြင်တာဟာတစ်မျိုးပဲဟာအဲ့ဒါလို့နဲ့တစ်ချိန်မြင်ဟာနောက်တစ်ခါဆက်ပြီးတော့အတက်ဆိုတာနဲ့ဆက်လုပ်ပြန်တော့နောက်တစ်ကြိမ်အဲ့ဒါအဖြစ်ပြဆုံးတာမြင်ဟာနောက်တစ်ကြိမ်ဆုံးတာမြင်ဆိုတော့၃ကအဖြစ်ပြဆုံးတာကိုမြင်တယ်ဆိုတာ၃ကနိရောဓကိုမြင်တာမဟုတ်လားနိရောဓဆိုတာနိဗ္ဗာန်မဟုတ်လားအဲ့ဒါလည်းမြင်လိုက်ပြီးတော့၃ကမြင်တယ်ဆိုတော့ဒီပုဂ္ဂိုလ်ကြီးဘာဖြစ်သွားတော့အနာဂတ်အနာဂတ်မဟုတ်လားမဟုတ်ဆိုးကြီးကဖြစ်လာတယ်ကိုရင်ကြီးလေဟာဝင့်တာလွန်းလို့တယ်သူကအနာဂတ်ဖြစ်တော့သူဟာအပေကြရအောင်မလားကြပါဘူးစောစောတုန်းကဆိုရင် तू ကြပေါ်ရအဝီစီမြင်းနေပြီမဟုတ်လားအခုအနာဂတ်တောင်ဖြစ်ပြီဆိုတော့အပေကြရအောင်မလားမကြရတော့ပါဘူးအနာဂတ်မပြီးပြောထားနဲ့သွားတာပါဆိုရင်အပေမကြတော့ပါဘူးဒီလိုမဟုတ်လားဝင်းတာလွန်းလို့ तू ကဥတန်ကျူတဲ့အလံပလာလာပုံစာဟံတိတေနာတာယစင်ကမိန်ကတောတတ္တယဌာနမိအဟောနုပါဝမာတိတာဝင်တာအာရနယ်လေအလံပလာလာပုံစံရေးရတစ်ဆက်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 ကြပြီးတော့နေတဲ့ကောင်ရုပ်ခွေကြီးကိုတိတိနာဒါယအစဉ်ကမိန်ကောင်းပေါ်ရွဲ့၍ခောက်တုံခောက်ပြန်စင်းညာသွား၍တရားအထုတ်ခဲ့ပါသည်သူအလုပ်သူပြောတာမဟုတ်လားရိုးရိုးကလေးပါကောင်ရုပ်ခွေကြီးတွေတစ်ဆက်တစ်ဆက်ကြနေတာတွေကိုကောင်းပေါ်တင်ပြီးတော့မငိုက်ချင်အောင်လမ်းလျှောက်ခဲ့တယ်စင်းညာကြွခဲ့တယ်လို့ပြောတယ်မဟုတ်လားအဲ့လိုဇင်ညာကြွခဲ့လို့တဲ့ကတောတတိယဌာနမိတတိယမက်လို့ခေါ်တဲ့အနာဂါမိမက်ကိုရပြီဝင်တာတာပေါ့အနာဂါမိမက်ရတယ်ဆိုတော့ तू အပေကြရအောင်မလားမရပါဘူး
မကြရတော့ဘူးအဲ့ဒါလို့မကြရတဲ့အတွက်အဟောနုဘာဝမာဒီတာငါလို့အကုသူတွေဒုတက်နေတဲ့ပုဂ္ဂိုလ်ကြီးတော့အဩစရာကြီးပါလားတဲ့သူကပြောတာတော့ဟုတ်တယ်သူကြရမယ်အဝီစီသူကိုယ်တိုင်လည်းမြင်နေပြီမဟုတ်လားအခုကြရအောင်မလားမကြရတော့ဘူးဘယ်နှမဲ့ရပါလဲ၃မဲ့ဟာအဲ့ဒီပုဂ္ဂိုလ်ကြီးအဲ့ဒါရသွားတာအတိတ်ကိုပြန်နေသေးလားမမြော်ပါဘူး။နာကကောပြောနေသေးလား မမြော်ဘူး။မမြော်ဘူးကြောက်ကြောက်လန့်လန့်ယခုပေါ်ခိုက်ပျောက်ခိုက်ပေါ်ခိုက်ပျောက်ခိုက်ဆိုတဲ့ဓမ္မတွေကိုသာညာနဲ့ကြည့်တဲ့အတွက်ခုလိုအစ်စ်နေတက်သွားတာမဟုတ်လား မမြော်ပါဘူး။အဲ့ဒါပြောတာပါ။ဒါဖြင့်တရားသမားဆိုတာအတိတ်ကိုပြန်နေလို့ဟုတ်ပါမလားမဟုတ်ပါဘူး။နာကကောမျောနေလို့ကောဟုတ်ပါမလားမဟုတ်ပါဘူး။ဒါကြောင့်အတိတ်ကိုမပြန်နဲ့အနာဂတ်ကိုမမျောနဲ့ပစ္စုပ္ပန်တဲ့တဲ့ရှုပါလို့ပြောတာနော်အဲ့တလို့တဲ့ဒါပြန်ဒီပုဂ္ဂိုလ်ကြီးလွတ်ထွက်သွားပြီနော်ဟုတ်ကဲ့လွတ်ထွက်သွားပြီအာဩဇာကြီးပဲနော်ဘုန်းကြီးတို့တရားကြီးတွေမေ့ကြည့်ရအောင်မယ်ကြည်စမ်းဒီပုဂ္ဂိုလ်ကြီးလွတ်တယ်မဟုတ်လားငယ်ငယ်တုန်းကတော့ဒီလိုမသိခင်ဆိုတော့မိုက်ချင်မိုက်မှန်ပေါ့နော်ဘယ်လောက်ပဲမိုက်ခဲမိုက်ခဲရိုက်ခဲရိုက်ခဲတက်ခဲတက်ခဲဘယ်လောက်ပဲမူခဲမူခဲယူခဲယူခဲတူခဲတူခဲဘယ်လောက်ပဲပြီးခဲ့ပြီးခဲ့တီးခဲ့တီးခဲ့လီးခဲ့လီးခဲ့အိမ်ပြန်ရောက်ရေဥရေခတ်တော့ရေပြောက်ပလားမပြောက်ပါဘူးဗျာမပြောက်သေးပါဘူးခုရေပြောက်တဲ့ကိုတော့ကြည့်တော့ဒီလိုလွတ်တာတာမဟုတ်လားရေမပြောက်သေးတဲ့တခါကြီးတွေဆိုတော့မလွတ်နိုင်ဘူးလားမပြောက်ပါဘူးဗျာလွတ်နိုင်ပါတယ်အလုတ်တုတ်ဖို့ပဲလူရင်မဟုတ်လားမပြောက်ပါဘူးဗျာအေးကြည်စံအံ့ဩစရာပဲနော်ဆရာကောင်းသမားကောင်းနဲ့တွေ့သွားတော့ဒီလိုဖြစ်ပါတယ်ဘုန်းကြီးတို့ဒီလိုပုံကူမျိုးမြန်မာပြည်မှာရှိတယ်မြန်မာပြည်ရန်ကုန်ရောက်လာတဲ့အခါကျတော့ရွှေကုံသူမတွေ့ဘူးဟိုပါလေဘယ်မလို့ဟိုချွညွင်းကြီးမမြင်ဘူးလားမမြင်ဘူးမမြင်တာလည်းသူ့လက်ကိုယူပြီးတော့ရွှေကုံကိုလှုပ်ပွက်ကြည့်ပွက်ကြည့်ပြန်တော့လေ तू ကလေးတက်ပွက်ရတယ်လို့ဖြစ်နေတယ် तू ကအကုသူတွေများတာကိုမင်းအကုသူများတဲ့လူပဲကဲကွာများကျင်တဲ့အကုသူများအောင်ကွာများအောင်ကွာဆို तू ကဆက်ပြီးတော့အကုသူတွေလှုပ်တယ်လေလူစင်စစ်ကတည်ရဲ့ကြီးဖြစ်သွားတယ်ตุ๊ดอဆရာကောင်းတမကောင်းမတွေ့ဘူးလေအဲ့ဒါလိုဖြစ်ဘူးပါတယ်တဲ့အခုဒီမိလက်ကဆိုတဲ့မုတ်ဆိုးကြီးကြတော့ဆရာကောင်းတမကောင်းရဟန္တာပုဂ္ဂိုလ်ကြီးနဲ့သွားတွေ့တာမဟုတ်လားတွေ့တော့လွတ်ထွက်မသွားဘူးလားအေးတကယ်အံ့ဩစရာပဲသူ့ကိုကြည့်ပြီးတော့ဘုန်းကြီးတို့တက္ကမကြီးတွေတက္ကမကြီးတွေလည်းဘလောက်ပဲအကုသူတွေများများပင်စာနန္တရကံတာမထိုက်ခင်ဇေနဲ့အခုလိုပဲအတိတ်ကိုမပြန်ပဲအနာဂတ်ကိုမမျှော်ပဲပစ္စုပန်တဲ့တဲ့သာညာနဲ့ကြည့်ရင်တရားထုမရနိုင်ဘူးလားအေးအဲ့လိုရနိုင်တဲ့အတွက်အလုံးကိုစီကအတိတ်ကိုလည်းမပြန်နဲ့အနာဂတ်ကိုလည်းမမျှော်နဲ့ပစ္စုပန်တဲ့တဲ့ရှုနိုင်ကြပါစေလို့တိုက်တွန်းရင်အချိန်စေ့တဲ့အတွက်တော်ကြအောင်စို့